အားလုံးပဲမင်္ဂလာပါ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အခုဒီမှာပြထားသလိုမျိုးကျွန်တော်တို့အသုံးပြုခြင်းတဲ့တချို့ application တွေရာဆိုရင်တခါတလေ Play Store မှာရှာလို့မတွေ့တာသို့မဟုတ် country limitation ကြောင့်မလို့အလွယ်တကူ install လုပ်လို့မရတာမျိုးတွေကြုံမှုကြမယ်ထင်ပါတယ်ဒီလိုမျိုးပြဿနာတွေကြုံလာရတဲ့အခါအလွယ်တကူဖြေရှင်းပေးနိုင်မဲ့ application လေးတစ်ခုအကြောင်းကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်ဒီ application လေးထဲမှာဆိုရင်ကျွန်တော်တို့ဒီ Google Play Store မှာရှာလို့မရတဲ့ app တွေ country limitation ကြောင့်မလို့ install လုပ်လို့မရတဲ့ app တွေကိုအလွယ်တကူ install လုပ်လို့ရမှာပဲဖြစ်ပါတယ်ဆိုတော့ application လေးအကြောင်းမပြောပြခင်မှာအခုဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေကကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်တော့ပေးဖို့အတွက်တောင်းဆိုချင်ပါတယ်ဒါအပြင်အခြားကိုသိချင်တဲ့ AI tools တွေ application တွေ website တွေရှိရင်လည်း comment မှာမေးခဲ့လို့ရပါတယ်ကျွန်တော်အတက်နိုင်ဆုံးရှာဖွေလေ့လာပြီးပြန်လည်မျှဝေပေးတော့ပါမယ်ဆိုတော့ကျွန်တော်တို့ဗီဒီယိုလေးကိုစကြည့်လိုက်ရအောင်ပထမဆုံး application လေးကိုစပြီးတော့မသုံးခင်မှာ Google Play Store မှာတွားပြီးတော့ application လေးတချို့ရှာကြည့်ကြည့်ပါမယ်ကျွန်တော်ဒီနေ့ကအသင်္ချာ app တွေအကြောင်းပြောထားတဲ့ဗီဒီယိုထဲမှာဆိုရင်ဒီနောက်ဆုံးမှာပြောသွားတဲ့ application လေးတွေက Play Store မှာ country limitation ကြောင့်မရတာမျိုးရှိပါတယ်ဥပမာကျွန်တော်တခု application လေးတခုကိုရှာကြည့်လိုက်ပါမယ် SignMap ဆိုတဲ့ application လေးပါကျွန်တော် SignMap ဆိုပြီးရိုက်ရှာလိုက်တယ်ဆိုရင်ဒီ Google Play Store မှာဒီ application ကိုအလွယ်တကူ download ဆွဲလို့မရပါဘူးThis app isn't available on Google Play in your region လို့ပြောတယ်ဒါကတော့ကျွန်တော်တို့ရဲ့ဒီ location ကြောင့်မလို့ဆွဲလို့မရတာပေါ့နော်ဒါက country limitation ဖြစ်တာပေါ့နော်ဆိုတော့ country limitation ဖြစ်တဲ့ပြဿနာကကျွန်တော်ဒီ VPN ဖွင့်လိုက်တယ်ဆိုရင်ဒီပြဿနာကအလွယ်တကူဖြေရှင်းလို့ရတော့မှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော် VPN ကိုဖွင့်ကြည့်လိုက်ပါဒါဆိုရင်တော့ဒီ application လေးတွေကိုအလွယ်တကူ download ဆွဲလို့ရပါမယ်ဆိုတော့နောက်ထပ် application လေးအနေနဲ့ကျွန်တော်ဒီမှာဆိုရင် Google Pay ဆိုတာရှိပါမယ်Google Pay ဆိုရင်လည်းအတူတူပဲဒီမှာဆိုရင်သူက in your region လို့ပဲပြောတယ်ဒါလည်း country limitation ပဲ country limitation ကြောင့်မလို့ကျွန်တော်တို့ဒီမှာဆိုရင် install လုပ်လို့မရဘူးဒါဆိုရင်ကျွန်တော်တို့ VPN လေးဖွင့်လိုက်မယ်ဒါဆိုရင်တော့ဒီ application လေးတွေကိုကျွန်တော်တို့ install လုပ်လို့ရမှာဖြစ်ပါတယ်ဒီလိုမျိုး country limitation ကအရင်ပြဿနာမရှိပေမဲ့ဥပမာကျွန်တော်နောက်ထပ်ဒီ application လေးတစ်ခုဖြစ်တယ်ကျွန်တော်တို့ဒီ social media တွေ Facebook တို့ YouTube တို့ကနေပြီးတော့ video တွေကို download ဆွဲတဲ့အခါမှာသုံးလေးရှိတဲ့ application တစ်ခုဖြစ်တဲ့ Vidmate ဆိုတဲ့ application ကိုကျွန်တော်ဒီမှာရှာကြည့်ပါမယ်ဒါဆိုရင်တော့ Google Play Store မှာ Vidmate ဆိုတဲ့ application ကိုမရှိပါဘူး no results for Vidmate ဆိုပြီးပြောပါတယ်ဆိုတော့ဒီ application ဆိုရင်ကျွန်တော် Google Play Store မှာရှာလို့မရဘူးပေါ့နော်ဒါဆိုရင် Vidmate ကိုဘယ်လို download ဆွဲလို့ရမလဲဆိုတာကိုကျွန်တော်အခုနောက်ပိုင်းကျရင်ဆက်ပြီးတော့ပြပြပေးတော့ပါမယ်ဆိုတော့ Vidmate လိုမျိုးပဲနောက်ထပ် application တွေထပ်ပြီးတော့ရှိပါသေးတယ်ဥပမာကျွန်တော်တို့ကနေပြီးတော့ဒီ music တွေကို free download ဆွဲလို့ရတဲ့ဟာလေးရှိတယ်ပေါ့နော် Xtune လို့ခေါ်တယ်Xtune ဆိုတာလေးကိုကျွန်တော်ရိုက်ရှာကြည့်ပါမယ်ဒီမှာဆိုရင်အခြား app တွေပဲရှိတယ်အဲဒီ Xtune ဆိုတဲ့ app မရှိဘူးအခုဒီမှာဆိုရင် application လေးတွေကိုစမ်းပြီးတော့ရှာပြထားတယ်တချို့ application လေးတွေက country limitation ကြောင့်မလို့ install လုပ်လို့မရဘူးတချို့ application တွေကြောင့်ဒီ Google Play Store ပေါ်မှာပဲသူတို့ရဲ့ policy ကြောင့်မလို့မရှိနေဘူးပေါ့နော် Okay ဒါဆိုရင်ကျွန်တော်ဒီနေ့ပြပြမယ့် application လေးအကြောင်းကိုသွားလိုက်ကြအောင် application လေးကို install လုပ်နိုင်ဖို့အတွက်ကျွန်တော်တို့ရဲ့ browser တစ်ခုဒါမှမဟုတ် Google ကိုသွားလိုက်ပါအဲဒီမှာ APK Viewer ဆိုပြီးတော့ရိုက်ရှာလိုက်ပါAPK Viewer ဆိုပြီးတော့ရိုက်ရှာလိုက်ပြီဆိုရင်ဒီမှာသူ့ရဲ့ website ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီကနေအောက်ပိုင်းကိုနည်းနည်းလေးဆွဲလိုက်ပါဒီမှာဆိုရင်တော့ apkviewer.net ဆိုတဲ့ website လေးကိုတွေ့ရပါလိမ့်မယ်အဲ့ဒီ website လေးကိုကျွန်တော်တို့တစ်ချက်ဝင်လိုက်ပါဒီ website လေးကကျွန်တော်တို့ဒီ application လေးကိုအလွယ်တကူ download ဆွဲလို့ရမှာဖြစ်ပါတယ် APK Viewer app ဆိုတာလေးကိုကျွန်တော်တို့ download ဆွဲလို့ရမှာဖြစ်ပါတယ်ဒီမှာ download ဆိုတဲ့ button လေးတွေ့ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့နောက်ထပ် page တစ်ခုအနေနဲ့ download APK ဆိုပြီးတော့ကြားလာမှာကိုတွေ့ရပါလိမ့်မယ်အဲဆိုရင်ကျွန်တော်တို့ကဒီ download ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ဒီမှာသူကနေပြီးတော့အလွယ်တကူ download ဆွဲလာတော့တွေ့ရပါလိမ့်မယ်ဒီမှာကျွန်တော်ကဒီ application ကို download ဆွဲပြီးသားဖြစ်တဲ့ကြောင့်သူက download again လုပ်မှလားလို့မေးထားရပါတော့ကျွန်တော်ကတော့ download again မလုပ်တော့ဘူးဆိုတော့မိတ်ဆွေတို့က download မဆွဲရသေးဘူးဆိုရင်ဒီက download ကိုနှိပ်လိုက်တာနဲ့သူက auto download ဆွဲသွားပေးပါလိမ့်မယ်ပြီးရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာ application လေးကို install လုပ်ထားလိုက်ပါကျွန်တော်ကတော့အခုဒီမှာဆိုရင် application လေးကိုစပြီးတော့ဝင်လိုက်ပါပြီ application လေးကိုဝင်လိုက်တဲ့အခါမှာဒီလိုမျိုးကြော်ညာရရဆိုရင်တော့ skip ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ application လေးတွေကိုစပြီးတော့ရောက်သွားပြီပဲဖြစ်ပါတယ်ဆိုတော့ဒီလိုမျိုးသူက recommend ပေးတဲ့ app တွေပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီ cross လေးနဲ့ရောက်ပလိုက်ပါ Okay ကျွန်တော် application လေးကိုစပြီးတော့မသုံးခင်မှာကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်တို့သူရဲ့ setting ကိုအရင်ဆုံးတွားပြီးတော့ပိတ်တင်တာတွေပိတ်ရပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကြော်ညာတွေအများကြီးဝင်နေရမျိုးတွေတွေ့ရပါလိမ့်မယ် auto download တွေတွေ့ရလိမ့်မယ်အဲကြောင့်မလို့ setting ထဲမှာတွားပြီးတော့ကျွန်တော်တို့ပိတ်ကြည့်ပါမယ်အောက်ညာဘက်တောင်မှာရှိတဲ့ Mi ဆိုတာလေးကိုကျွန်တော်တို့ channel လေးပါအဲ့ဒါပြီးရင်ဒီအပေါ်တောင်လေးမှာရှိတဲ့ setting လေးကို channel လေးပါဒီထဲမှာဆိုရင်တော့ကျွန်တော်ဒီမှာ GIF auto play ဆိုတာမျိုးတွေပွင့်နေတယ်ပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ပိတ်လိုက်မယ်ပြီးရင် video auto play via wifi only တွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ပိတ်လိုက်မယ်ပြီးရင်ဒီအောက်မှာဆိုရင် installation နဲ့ပတ်သက်ပြီးတော့ပေါ့နော် show notification after installation ဒါတွေကတော့ဖွင့်ထားရမယ်ပြီးရင်ဒီမှာဆိုရင် receipt notification
ဒီ notification တွေရယူမှာလားဘာလို့ကိုကမရယူချင်ဘူးဆိုတာတွေပိတ်ထားလို့ရတယ် like notification တွေပိတ်ထားလို့ရတယ်ဒီ app တွေ update ထွက်လာရင်ရောကိုကနေပြီးတော့သိချင်လားဆိုရင်ဖွင့်ချင်လဲဖွင့်ထားလို့ရတယ်ဒါတော့ကိုရဲ့သဘောပေါ့နော်ပြီးရင် popular recommendation ဒါမျိုးတွေကတော့မလို့ပေါ့နော်သူရဲ့ recommendation နဲ့ဆိုကျွန်တော်တို့ခဏခဏတွေ့နေရလိမ့်မယ်အဲ့ဒါမျိုးတွေမလို့ချင်ဘူးဆိုရင်ဒါတွေပိတ်ထားလိုက်ပါ phone start notification လည်းမလို့ချင်ဘူးပြီးရင် shortcut bar မှာကျွန်တော်ပေါ်လာတာရောလို့ချင်လားဆိုဒါကတော့ကိုရဲ့သဘောပါဒါကတော့အများကြီးပြဿနာမရှိပါဘူး okay ဆိုတော့ဒါမျိုးတွေပိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ application တွေစပြီးတော့သုံးကြည့်ပါမယ်အဲ့ဆိုကျွန်တော်တို့ store ဆိုတဲ့တဲကိုတွားလိုက်ပါ STY store ဆိုတဲ့တဲကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာ application တွေဆွဲဖို့အတွက်ဒီအပေါ်မှာတွေ့ရပါလိမ့်မယ်အဆုံးတော့ကျွန်တော် Google Play Store မှာရှာခဲ့တဲ့ application တွေကိုကျွန်တော်ဒီမှာထပ်ပြီးတော့ရှာကြည့်ပါမယ်ကျွန်တော်ဆိုတော့ပထမဆုံး SignMat ဆိုတဲ့ app လေးကိုရှာကြည့်ပါမယ် Okay ဒီမှာဆိုရင်တော့ SignMat ဆိုတဲ့ application ကိုကျွန်တော်တွေ့ရမှာဖြစ်ပါတယ် country limitation လည်းမပါဘူးအလွယ်တကူ install လုပ်လို့ရတာကိုဒီမှာတွေ့ရမှာဖြစ်ပါတယ် VPN လည်းဖွင့်စရာမလိုဘူးအလွယ်တကူဒီမှာ install လုပ်လိုက်ရင်ရပါပြီဒါကအဆုံးတော့ country limitation ဖြစ်နေတဲ့ app တခုကိုကျွန်တော်ဒီမှာစမ်းပြတာပါနောက်ထပ် country limitation ဖြစ်တဲ့ app တွေကျွန်တော်ဒီမှာရှာလို့ရပါသေးတယ်ဥပမာ Google Pay ပေါ့နော် Google Pay ဆိုတဲ့ app ဆိုရင်လည်းကျွန်တော် Google Play Store မှာဆိုရင် country limitation ကြောင့်ကျွန်တော်တို့ဖွင့်လို့မရဘူးအခုဒီမှာဆိုရင်ကြည့်ပါ Google Pay Save and Pay ဆိုတဲ့ဥစ္စာဒီမှာအလွယ်တကူ install လုပ်လို့ရတာကိုတွေ့ရပါလိမ့်မယ်ဒါကကျွန်တော်တို့ country limitation ဖြစ်နေတဲ့ app တွေကိုကျွန်တော်ဒီမှာအလွယ်တကူဘာမှ VPN လည်းခံစရာမလိုဘဲနဲ့အလွယ်တကူ install လုပ်လို့ရတာကိုတွေ့ရပါမယ်ပြီးရင်ကျွန်တော်နောက်ထပ်စမ်းပြခဲ့တဲ့ application တွေဖြစ်တဲ့ Vimeo ဆိုတဲ့ application ကိုကျွန်တော်ဒီမှာရှာကြည့်ပါမယ်Okay Play Store မှာ Vimeo ဆိုတဲ့ application ကိုသွားရှာကြည့်တဲ့အခါမှာကျွန်တော်တို့မတွေ့ရပါဘူး result က no result လို့ပြောပါတယ်အခုဒီမှာဆိုရင်တော့ Vimeo HD video download တာဆိုပြီးတော့အလွယ်တကူ install လုပ်လို့ရတာကိုတွေ့ရပါလိမ့်မယ် VPN လည်းခံစရာမလိုဘူးဘာမှလည်း limitation မရှိဘူးဒီမှာတခါတည်း install လုပ်လို့ရတာဖြစ်ပါတယ်အဲ့လိုမျိုးပဲဆိုတော့ကျွန်တော်ပြောပြခဲ့တဲ့နောက်ထပ် application တစ်ခုဖြစ်တဲ့ Xtune ဆိုတဲ့ application ကိုရှာကြည့်ပါမယ်ဒီမှာဆိုတော့ Xtune ဆိုပြီးတော့ application တွေကိုကျွန်တော်တို့ဒီမှာတိုက်ရိုက်တွေ့ရမှာပဲဖြစ်ပါတယ် Xtune MP3 downloader ဆိုပြီးတော့ဒီအောက်မှာပေါ့နော် description လေးနဲ့ပေါ်ပြထားတယ်ဆိုတော့ဒီ application တွေကိုကျွန်တော်တို့အလွယ်တကူ install လုပ်လို့ရမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ Play Store မှာဒီ country limitation ကြောင့်ပဲဖြစ်ဖြစ်ဒါမှမဟုတ်ဒီရှာလို့မရတဲ့ application တွေကိုပဲဖြစ်ဖြစ်အခုကျွန်တော်ပြပြခဲ့တဲ့ application လေးထဲမှာအလွယ်တကူရှာဖွေပြီးတော့ install လုပ်လို့ရတာပဲဖြစ်ပါတယ်ဒီ application တွေကိုဖုန်းထဲမှာမရှိမဖြစ်စောင့်ထားဖို့အတွက်အကြံပြုလိုပါတယ်အကယ်၍ Google Play Store ကနေပြီးရှာမတွေ့တဲ့ app တွေဆိုရင်ဒီထဲမှာအလွယ်တကူရှာဖွေပြီးတော့ install လုပ်လို့ရတာပဲဖြစ်ပါတယ်Okay ပါကျွန်တော်ဒီနေ့မျှဝေပေးသွားတဲ့ application တွေကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်အကယ်၍ဒီဗီဒီယိုလေးကကိုယ့်အတွက်အကျိုးရှိရဆိုရင်အခြားကိုယ့်ရဲ့မိတ်ဆွေတွေတကယ်ချင်းနေသိရအောင်လည်းမျှဝေပေးသွားလို့ရပါတယ်နောက်ထပ်ကိုသိချင်တဲ့အကြောင်းအရာတွေရှိရင်လည်း comment မှာမေးခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်တွေ့ပါမယ်